အားလုံးပဲမင်္ဂလာပါဘယ်လိုဖြစ်လဲကိုခန့်ပြပါကြတဲ့ဒီဗီဒီယိုလေးမှာဆိုရင်တော့ Square School မှာစပါမယ်လို့ဒီပုံမှန်ဖြစ်ပါတယ်ဘယ်လို okay ဆိုတော့ဒီနေ့အင်းကြီးအပေါ်မှာဒီမှာဒီအင်းကြီးတွေပေါ့ဒီကိုဆိုရင်ဒီအင်းကြီးတွေပြီးနောက်ကိုကအနေနဲ့ရှေ့အပြန်လေးပြန်လေးပြပြတော့ပြပြင်သူ့ရဲ့ hair style ဆိုတော့ညနေ3လောက်ထားလိုက်ရအဲဒီသူ့ရဲ့ hair style နဲ့ချက်ဒီအော် hair style ကိုသူကမန်29ကလေးရလို့ဒီရာလေးဒီချက်လာဖို့ပြီးတော့ဒီမှာရောင်လေးအမရောင်လေးဆိုးတယ်โอเคပြချင်ဂိမ်းဝင်ပါဗျာသူစပါမလို့နေလွယ်ပါရဲ့ဗျာခက်ပါโอเคကြိုဂိမ်းနဲ့ရောက်ပြီဆိုရင်တကယ်မှာကဲဟိုအင်းကြီးအရင်တိုင်းပဲဗျာလို့ flat လုပ်နေဗီဒီယိုပဲရောက်ပစားလေးပြီးတော့ဗျာကျွန်တော်တို့ဒီဟိုနေချာရဲ့ဘေးကအင်းကြီးကိုပြောရလို့နေချာဘေးကလေဒီမန်ဂျာဒီအင်းကြီးတို့ကမှလို့အင်းကြီးတွေစတာဖို့ပြလိုက်ဒီလိုရလို့ရှင်ပိုင်းကွာโอเคဘိုင်းချီလာချီပြီးဒါလောက်လိုက်လောက်ရရင်ပြန်သေးလိုက်ရဒီကြိုင်ပြန်သေးတာပြန်သေးပြီးတို့ပုံစံစမ်းဖြစ်ရင်ချလိုက်ရโอเคအဖြစ်သွားโอเค sorry ထားတော့လေဟာဘလူးကြီးတော့လေဗင်းရှိသွားပြီโอเคရပြီโอเคဒီကြိုင်သူ့ပုံမှန်စားဘိုင်းပြောင်းနေဗျာဘာလို့ပုံမှန်စားဖြစ်ခင်ပုံမှန်စားဖြစ်တယ်ရောင်းပြီကြိုင်သူ့ဒီကျင်းမှာအောက်ဆွဲလိုက်ဗျာဆွဲပြီး character ဆိုရှိအဲ့လေးသေးလိုက်ဗျာโอเคဘယ်အဲ့သေးလိုက်ကဲဘယ်ဒီမှာရောက်သွားဆိုကျွန်တော်ခုနကကျွန်တော်လာတော့စိတ်ပြန်ပြောင်းလာပြီဒီတိုင်းဒီမှာဒီဟာလေးကိုချက်လာနေပြီလားဗျာဒီဟာလေးဗျာအဲ့ဒီချက်လာနေပြီလားနေပြီအောက်နည်းဆွဲလိုက်ဗျာဆွဲပေါ်လို့ရှိရင်ဒီမှာ character ဆိုတာရေးပြီဒီမှာ character ဆိုတာရှိအောင်နေပြီးတော့ဒီမှာအနောက်လေးနေပြီးအကုန်တေးပြီလားဗျာဒီမှာပုံမှန်စားဖြစ်ခင်ပေါ့အကုန်တေးလိုက်ဗျာခဏကိုတေးလိုက် okay တေးတာ okay လေးရပြီဆိုတော်တော်ကြီးနေခဏက okay ရပြီဒီလောက်ဆိုရပြီ okay ဒါဆိုစပါမန်ရပါပြီမိုင်လိုင်းစစ်ဝိုင်းဒီလိုပေးကြပါဘူး okay ပြကြလို့ရှိရင်ကျွန်တော်ဟိုသူပြန်နိုင်ပါဒီရှင်းမှာတော့နော်ဘယ်ထဲမှာလဲမသိဘူးဘယ်ထဲမှာတော့ဆိုတော့ဒီမှာ post mode ထဲမှာဗျာဒီ post mode ထဲမှာဗျာဒီထဲဝင်လိုက်ပြောလို့ရှိရင်ဒီကမများလေးရှိဗျာအားလေးချက်တော့နှိပ်ပြီးရွှေ့ပြီးပြန်လာပါရကြပဲလို့အဲ့ထဲမှာပါတယ်ပြန်လာပါရကြအဲ့ထဲမှာပါတယ်လို့ကြည့်ထားကျွန်တော်ကဘာဖြစ်နေလဲဒီလာရမယ်အဲ့မလားရပြီလို့ရှိုးလိုက်အိုးကျန်စူပါမန်လာပြီကွာစူပါမန်လာပြီကွာစူပါမန်ဟိုးကြားရဘလို့ကြားရင် line subscribe လေးလုပ်ပေးကြပါ okay ဗျာဘလို့ကျွန်တော်ဒီနေ့ video လေးတော့ပါ video လေးကြိုင်တော့ line subscribe လေးလုပ်ပေးကြပါအားလုံးပဲနောက် video မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲဘိုင်